ပုလာသမဂလုံခြုံရေးကောင်စီကချမှတ်ခဲ့တဲ့အမှတ်265ဆုံးဖြတ်ချက်ဆိုတာရှိကုလသမဂမှာဖော်ဖော်တို့အာဏာအသိမ်းခံပြီးဖေဖော်ဝါရီလမှာပုံမှန်265ဆိုပြီးတော့ချမှတ်ခဲ့ဒီဖေဖော်ဝါရီလမှာချမှတ်ခဲ့ကုလသမဂလုံခြုံရေးကောင်စီကနေချမှတ်ခဲ့တဲ့2565ဥပဒေကိုကုလသမဂ္ဂမှာချမှတ်ခဲ့တယ်အတည်ပြုချမှတ်ခဲ့တယ်ပေါ့အဲ့ဒါကဘာလဲဆိုရင်အဲ့ဒီ2565ဆိုတာဘာလဲဆိုရင်နံပါတ်1ပဋိပက္ခမငြိမ်မသက်ဖြစ်နေတဲ့နိုင်ငံတွေကိုနိုင်ငံတကာကကိုဗစ်ကာကွယ်ဆေးများပေးနိုင်ရန်ပူးပေါင်းဆောင်ရွက်ရမယ်တဲ့เนาะအဲ့ဒီဖေဗူလာလတဲ့ကုလသမဂ္ဂရဲ့2565ဆိုတဲ့ဆုံးဖြတ်ချက်ဆိုတာကိုဗစ်ရောဂါကြောင့်မငြိမ်မသက်ဖြစ်နေတဲ့နိုင်ငံ၏ကိုနိုင်ငံတကာကပူးပေါင်းဆောင်ရွက်ပြီးတော့မှဖြည့်ချင်းပေးရမယ်နိုင်ငံတကာကပူးပေါင်းဆောင်ရွက်ပြီးတော့မှဖြည့်ချင်းပေးရမယ်နောက်နံပါတ်1အနေနဲ့ကာကွယ်ဆေးထိုးပေးမယ်ဆရာဝန်တွေကျန်းမာရေးဝန်ထမ်းတွေကိုစစ်ကောင်စီတွေကမနှောက်ယှက်နိုင်အောင်ကာကွယ်ပေးရမယ်တဲ့ဒါကုလသမဂ္ဂကဖေဖော်ဝါရီလမှာချမှတ်ခဲ့တဲ့ဘုံသဘောတူညီမှု2565ဥပဒေပေါ့နော်အဲ့ဒီ2565ဆိုတာကမငြိမ်မသက်ပဋိပက္ခဖြစ်နေတဲ့နိုင်ငံတွေကိုနိုင်ငံတကာကကူညီပေးရမယ်ကိုဗစ်ကာကွယ်ဆေးတွေထိုးနိုင်အောင်နိုင်ငံတကာကပူးပေါင်းဆောင်ရွက်ပေးရမယ်နိုင်ငံတကာကပူးပေါင်းဆောင်ရွက်ပေးရမယ်နောက်နံပါတ်2အနေနဲ့ကိုဗစ်ကာကွယ်ဆေးတွေအဲ့ဒီနိုင်ငံကိုရောက်အောင်ပို့ပြီးသွားလို့ရှိရင်စစ်ကောင်စီတွေလက်နက်ကိုင်ပြီးတော့မှအကြမ်းဖက်နေတဲ့အဖွဲ့အစည်းတွေကဆရာဝန်တွေဗော်လန်တီယာတွေကျမ်းမာရေးဝန်ထမ်းတွေကိုမနှောက်ယှက်အောင်ဒုက္ခပေးလို့မရအောင်နိုင်ငံတကာကကာကွယ်စောင့်ရှောက်ပေးရမယ်တဲ့ကုလသမဂ္ဂမှာဖေဖော်ဝါရီလကအဲ့ဒီ2565ဆိုတဲ့ဆုံးဖြတ်ချက်ကိုချမှတ်ခဲ့တယ်ပေါ့လို့အတီတော့မပြုတ်နိုင်နေဘူးချမှတ်ခဲ့တယ်အစီဝေးကိုဘဘလို့ဇူလိုင်လ30ရက်နေ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အလွတ်သဘောကြားနာမှုအစည်းအဝေးကိုကမ္မကထလုပ်ခဲ့တဲ့ဗိတိန်တမ္မကြီးဘာဘရာဟုတ်ကပြည်သူများရဲ့အတန်ကိုနားထောင်ရန်ဆိုပြီးတော့ဘဘလို့ပြည်သူတွေခံစားနေရတဲ့ဒုက္ခတုခငိုကြွေးတဲ့အတန်နေပြည်သူတွေရဲ့အတန်တွေကိုနားထောင်ဖို့ဆိုပြီးတော့ဗာ NUG အစိုးရကဝင်းကြီးဒေါ်စုစန္နာလှလှဆိုးကိုဒေါ်စုစန္နာလှလှဆိုးကချင်တိုင်းသားကိုစလဲဂမ်ဆန် Now ဦးကျော်မိုးထွန်းအတိမတ်အပြုခံဖိတ်ကြားတက်ရောက်ခဲ့တယ်ပေါ့နော်အတိမတ်အပြုခံဖိတ်ကြားတက်ရောက်ခဲ့တယ်ဒါကြောင့်ဖုံဖုံပြောပြောနေတဲ့ဇာတ်လေးတစ်ခုရှိတယ်အန်ကြီးဆိုရအတိမတ်အပြုခံဟင်ဘာဖြစ်သွားမလဲဆိုတဲ့ဟိုတနေ့ကပဲဖုံဖုံ live stream ပြောပြပေးခဲ့တယ်အခု
ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အလွတ်တဘောကြားနာပွဲမှာဖဖို့တို့အန်ကြီးအစိုးရကပုတ်ကူ၃ယောက်ကိုဖိတ်ကြားခြင်းခံခဲ့ရတယ်။ဥကျော်မိုးထွန်းရဲ့ဒေါ်စုစန္နာလှလှဆိုးရဲ့ကချင်တိုင်းရင်းသားကိုစလေဂမ်ဆန်ရဲ့၃ဦးကိုဖိတ်ကြားခြင်းခံရတယ်။ဒါကိုကဖမုံတို့အန်ကြီးအစိုးရတရားဝင်အစိုးရဖြစ်နေပြီဆိုတာအဲ့ဒါတက်တည်ပဲ။တရားဝင်အစိုးရဖြစ်နေပြီဆိုတာတက်တည်ပဲ။စစ်ကောင်စီကဘယ်သူမှမပါဘူး။ဘဝနုအန်ကြီးကပုံကို၃ဦးပါတယ်အဲ့ဒီအန်ကြီးအစိုးရကချင်တိုင်းရင်းသားကိုစလေဂမ်ဆန်ကကုလသမဂ္ဂလုံခြုံရေးကောင်စီမှာသူကဘာပြောခဲ့လဲဆိုရင်အတော့မကြတဲ့စစ်ကောင်စီကြောင့်နောက်ထပ်အလွန်အန္တရာယ်များတဲ့ကြောက်စရာကောင်းတဲ့ကိုပိယောဂါကတဲ့မြန်မာပြည်ကနေဖြစ်ပေါ်လာလိုက်မယ်တဲ့ဒါကဘာကြီးကိုတတိပေးလိုက်တာကဘာကြီးကိုချိမ့်ချောက်လိုက်တာခမရာတို့အနောက်နိုင်ငံနေခမရာတို့ကဘာကြီးခမရာတို့ဥရောပတပကလုံချိုရေးကောက်စီကမြန်မာနိုင်ငံကိုဘာမှမလုပ်ဘဲနဲ့ဒီတိုင်းငုတ်တုတ်ထိုင်ပြီးကြည်နေခဲ့မယ်မြန်မာနိုင်ငံပြည်သူတွေကိုဘာမှမလုပ်ပေးဘဲနဲ့ပစ်ထားခဲ့မယ်ဆိုရင်တဲ့ကိုပိစတုထအရန်ကြောက်เสียကောင်းပြီးအရန်အန္တရာယ်များတဲ့ကိုပိစတုထယောဂါပိုးကမြန်မာနိုင်ငံကနေဖြစ်ပေါ်လာလိုက်မယ်မြန်မာနိုင်ငံကနေကဘာကြီးကိုကူးဆက်သွားလိုက်မယ်ခင်ဗျားတို့မြန်မာပြည်သူတွေကိုပြစ်ထားတဲ့ဘာမှမလုပ်ပေးလဲရတယ်ခင်ဗျားတို့ကဘာကြီးကုလသမဂ္ဂအဖွဲ့မြန်မာနိုင်ငံကိုပြစ်ထားခြင်းတော့ပြစ်ထားရတယ်ဘာမှမလုပ်ပေးခြင်းလဲရတယ်။အေးတနေ့ကျရင်အဲ့ဒီမြန်မာပြည်ကကိုပိယောဂါပိုးကအလွန်အန္တရာယ်များတဲ့အလွန်ကြောက်စရာကောင်းတဲ့ကိုပိယောဂါပိုးကကဘာကြီးကိုအနှင်းနဲ့အမြန်ကူးဆက်လာလိုက်မယ်တဲ့အခုမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ကိုပိယောဂါပိုးကမြန်မာပြည်သူတွေပဲခံရမှာမဟုတ်ဘူးတဲ့ခမရတို့ကဘာကြီးကိုကူးဆက်လာလိုက်မယ်တဲ့အရန်အငယ်များပြီးအရန်ကြောက်စရာကောင်းတဲ့ကိုပိစတုထမျိုးဆက်ကမြန်မာနိုင်ငံကပေါက်ဖွားလာလိုက်မယ်အဲ့လိုမြန်မာနိုင်ငံကကိုပိစတုထမျိုးဆက်ပေါက်ဖွားပြီးတော့ခမရတို့ကဘာကြီးကိုအတုံးအယုံတေကြီးပြက်စီကူးဆက်သွားလိုက်မယ်ခမရတို့ဘာမှမလုပ်ပဲပြစ်ထားရတယ်ရတယ်ခင်ဗျားတို့မကူညီပဲပြစ်ထားရတယ်ဘာမှမဖြစ်ဘူးလေအေးတိတ်မကြခင်အချိန်မှာပဲခင်ဗျားတို့ပြစ်ထားထားတဲ့ခင်ဗျားတို့ဘာမှမလုပ်ပေးဘဲနဲ့ထိုင်ကြည့်နေတဲ့မြန်မာနိုင်ငံကကိုပိယောဂါကခင်ဗျားတို့နိုင်ငံကိုရောက်လာလိုက်တယ်ခင်ဗျားတို့နိုင်ငံကိုရောက်လာလိုက်တယ်ဒါကချင်တိုင်းရင်းသားကိုစလေကမ်ဆန်ပြောတဲ့စကားတိတ်ကိုတန်ဖိုးကြီးတဲ့တိတ်ကိုကောင်းတယ်ပေါ့ရဲရဲနဲ့ချင်းသိမင်းလိုပဲကဘာကူလာသမဂလုံညိုရေးကောင်းစီအလွတ်တဘောစီဝေးပဲပါရဲရဲတောက်တောက်ကိုပြောသွားတာကဘာကြီးကိုချိမ့်ချောက်သွားတာကဘာကြီးကိုတတိပေးလိုက်တာခမရတို့တွေကြက်ကြက်ပေါ့ဆကြက်ကြက်ထိုင်ကြီးတဲ့ခမရတို့တေလိုက်မယ်တဲ့မြန်မာနိုင်ငံကကိုပိယောဂါကခမရတို့ရှိကိုရောက်လာလိုက်မယ်တဲ့Now အကောင်းဆုံးစကားတန်ဖိုးအရှိဆုံးစကားကဘာလဲဆိုရင်အကောင်းဆုံးစကားတန်ဖိုးအရှိဆုံးစကားကဘာလဲဆိုရင်အဲ့ဒီမနေ့ကဇူလိုင်30ရက်နေ့မှာပြုလုပ်ခဲ့တဲ့ကမ္ဘာကုလသမဂ္ဂလုံခြုံရေးကောင်စီအလွတ်တဘောကြားနာပွဲမှာအဲ့ဒီကြားနာပွဲကိုတက်ရောက်ခဲ့တဲ့တက်ရောက်လာသူအလုံးကစီစီလုံးလုံးနဲ့တပြိုင်နဲ့တတန်နဲ့အတီးပြူတာတစ်ခုရှိတယ်။ဘာလဲဆိုရင်အာနာကိုလုထားတဲ့စစ်ကောင်စီအဖွဲ့ကတဲ့ကျမ်းမာရေးဝန်ထမ်းများဆရာဝန်များဗောလန်တီယာများကိုဖမ်းဆီးတိုက်ခိုက်နေတာကိုရက်တန်းကရက်တဲ့နဲ့တဲ့
အဲ့ဒီလောက်ရဲ့ဟာအလွန်အင်မတန်မှရုံမာပြီးအောက်တန်းနောက်တန်းကြတဲ့လောက်ရဲ့ပဲဖြစ်တယ်စစ်ကောင်စီရဲ့လောက်ရဲ့ဟာအလွန်အင်မတန်မှရှက်စရာကောင်းတယ်အလွန်အင်မတန်မှအောက်တန်းနောက်တန်းကြတဲ့လောက်မှရုံမာတဲ့လောက်ရဲ့ဖြစ်တယ်အဲ့ဒါအရန်ကောင်းတဲ့အတိမတ်ပြုခြင်းခံရတဲ့စကားလုံးတစ်လုံးပဲဖဘိုးတို့ပြည်သူတွေကြားကျင်နေတဲ့စကားဟာစစ်ကောင်စီကအခုကိုဗစ်ရောဂါကိုစပြီးဖြန့်ခဲ့တယ်စစ်ကောင်စီကကိုဗစ်ရောဂါကိုစပြီးဖြန့်ခဲ့တယ်စေဝါးတွေပိတ်သိမ်းခဲ့တယ်ပိတ်ခိုင်းခဲ့တယ်စေးဆိုင်တွေပိတ်ခိုင်းခဲ့တယ်အောက်ဆီဂျင် O2 စိုက်ရုံကြီးတွေကိုပိတ်သိမ်းခဲ့တယ်အောက်ဆီဂျင်တွေကိုသိမ်းခဲ့တယ်နိုင်ငံတကာကအောက်ဆီဂျင်ကွန်စင်ထရေတာဆက်တွေတင်သွင်းဖို့ကိုပိတ်ခဲ့တယ်ပြီးတော့မြန်မာနိုင်ငံတဲကဗော်လန်တီးယားတွေအများအပြားကိုဖမ်းဆီးခဲ့တယ်ဗော်လန်တီးယားကားတွေသိမ်းခဲ့တယ်ဗော်လန်တီးယားအသင်းအဖွဲ့လူမှုကူညီရေးအဖွဲ့တွေကိုဖျက်ဆီးခဲ့တယ်ဆရာဝန်တွေကိုတတ်ဖြတ်ခဲ့တယ်ဆရာဝန်တွေကိုဖမ်းဆီးခဲ့တယ်အဲ့ဒါတွေအကုန်လုံးကိုကုလသမဂ္ဂလုံခြုံရေးကောင်စီနဲ့ကဘာကြီးကသိတယ်ဆိုတဲ့စကားလေးကိုနောက်ဆုံးမှပြောသွားတာအရန်အဖို့တန်ပါတယ်စစ်ကောင်စီရဲ့လောရက်ဒီအားလုံးကိုဖုံဖုံတို့ပြည်သူတွေကကဘာကြီးကမသိဘူးမထင်နဲ့သိပါတယ်လို့သူတို့နောက်ဆုံးမှအတိပြုပြောသွားတယ်အတိပြုပြောသွားတယ်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ကြားနာပွဲကိုတိုက်ရောက်လာခဲ့တဲ့တာဝန်ရှိတဲ့ပုဂ္ဂိုလ်တွေအားလုံးကယနေ့မြန်မာနိုင်ငံမှာတဲ့ဗော်လန်တီးယားတွေဆရာဝန်တွေကျန်းမာရေးဝန်ထမ်းတွေအောက်ဆီဂျင်တွေအဲ့ဓာတွေအားလုံးကိုစစ်ကောင်စီကဖမ်းနေတာဖျက်ဆီးနေတာဟာအလွန်အင်မတန်မှအောက်တန်းကြတဲ့လောက်ရပဲတဲ့အလွန်အင်မတန်မှယုံညံ့တဲ့လောက်ရပဲတကယ်ကိုဆက်ဆုပ်ဆရာကောင်းတယ်တဲ့လူသားလို့တော့မခေါ်ထိုက်တဲ့ကောင်းနေပဲအရန်ကိုရုပ်မှရက်ဆက်လုံးအားကြီးတယ်တဲ့အဲ့ဒီလိုစစ်ကောင်စီရဲ့လောက်ရဟာကဘာကြီးမှတခါမှမတွေ့ဘူးတဲ့အရန်သိရှက်ဖို့ကောင်းတယ်ဆိုပြီးတော့တညီတညွတ်တဲ့အားလုံးရှုတ်ချသွားတယ်တညီတညွတ်တဲ့အားလုံးရှုတ်ချသွားတယ်ပေါ့တော့ဒါကြောင့်မြန်မာနိုင်ငံမှာရှိတဲ့စစ်ကောင်စီရဲ့ရုံမှာရက်ဆက်တဲ့လောက်ရက်တွေအားလုံးကိုကုလသမဂ္ဂကလည်းသိပါတယ်တဲ့ကဘာကြီးကလည်းသိပါတယ်ဆိုတဲ့ဇကားလေးကိုနှီးကုန်းချုပ်အနေနဲ့အားလုံးအတီးပြုတ်ပြီးတော့မှလုံခြုံရေးကောင်စီရဲ့စီဝေးပွဲကိုရပ်နားခဲ့ကြတယ်ပေါ့ဒါကြောင့်အခုဖော့ပြောပြပေးတာကတော့မနေ့ကဇူလိုင်လ30ရက်နေ့လုံခြုံရေးကောင်စီအလွတ်တဘောကြားနာပွဲမှာဖမုံတို့အယူကြီးအစိုးရကိုအတိမတ်ပြုတယ်အယူကြီးအစိုးရကိုဖိတ်ကြားတယ်နောက်ပြည်သူတွေရဲ့စကားတွေအတန်တွေကိုလည်းပဲအယူကြီးအစိုးရကဖိတ်ကြားခံရတဲ့ပုံကို3ယောက်ရှိကနားထောင်ပေးတယ်နားထောင်ပေးတယ်ပေါ်တော့ဖမုံတို့ပြည်သူ့ဘေးယောဂါကာကွယ်ဆေးထိုးပေးဖို့အတွက်အခုစစ်ကောင်စီကိုသူတို့ဖိအားတွေပေးမယ်သူတို့တွေကဖဖို့တို့ပြည်သူတွေကိုကိုဗစ်ကာကွယ်ဆေးတွေထိုးပေးခြင်းပေမဲ့စစ်ကောင်စီကလက်မခံတဲ့အတွက်ကြောင့်သူတို့တွေအစွမ်းကုန်မြန်မာပြည်သူတွေကိုကိုဗစ်ကာကွယ်ဆေးထိုးပေးဖို့အတွက်အစွမ်းကုန်ကြိုးစားနေတယ်မြန်မာပြည်ထဲကိုကုလသမဂ္ဂလုံခြုံရေးကောင်စီကဝင်ရောက်လာပြီးတော့ကိုဗစ်ကာကွယ်ဆေးတွေထိုးပေးဖို့အခုတိုင်မြင်နေတယ်စူးစမ်းနေတယ်အားထုတ်နေတယ်